Hey, yo, along bay, minglaba. September 29 ni ye manat pai athu tri myak ko patama song lu yin tu shin tin set taw ma phit bare. Pi ma no video le rui le chi ya ma phit bare. Chano channel ko like subscribe ma lo te yin chew pyo pi raw lo pi ja ba lo patama song taw su chin ma re. Khuching ti a pi ne tamyin chin dwe chew myak chi ti ma re. Da su yin daw tri ni le rui sa ja ya aw. Yan kong tai myak o kala na shwe pauk kai atwin pi tu myak tha ma. Ta khong sa yin atin a chat kauk khan tu myak ko a ye yu mi hu. မြောက်ကလာပကပအတိပေတရင်ထုတ်ပြန်ထားပါတယ်။ကောင်းလိုက်တဲ့တရင်မကွေတိုင်းယေရှုမြို့ပေါ်တွင်အကြံဖက်စစ်ကောင်စီစစ်ခွေးတကောင်ကိုလက်နက်နဲ့အတူဖန်စီရထားပြီးကျူးလွန်တော့ပိမှုများအတိုင်းအရေးယူမီဖြစ်ကြောင်းမင်းချန်ဘလက်တက်ကတပွဲမှဘူမိတ်ခေကပြောဆိုထားပါတယ်။ကောင်းလိုက်တဲ့တရင်နောက်တရင်မလေးတိုင်းပတင်ချင်းမြို့နယ်တွင်စစ်ခွေးအတွက်အလောက်လောက်ပေးနေတော့မျိုးစိုးထီးနှကောင်အားပိကက်ခါရပြီးနှကောင်လုံးတည်ဆုံသည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တင်းနောက်တင်းအမေရိကန်နိုင်ငံဒီ NUG ကို $100,200ထုတ်ပေးပြီးတရုတ်ကိုထိန်းချုပ်နိုင်ရန်မြန်မာနိုင်ငံကိုပိမက်ထားခြင်းဖြစ်ကြောင်းအကြံဖက်စစ်ကောင်စီကဆွတ်ဆွေးထုတ်ပြန်လိုက်ပြီး MNDAA, TNLA နဲ့ NUG တို့ဒီလေစီရေးမဟာမိတ်ဖွဲ့ထားကြောင်းထုံနဲ့ပြောဆိုထားပါတယ်။အမေရိကန်ကတရုတ်ကိုထိန်းချုပ်ဖို့မြန်မာနိုင်ငံကိုတိုက်ခိုက်နေတာပေါ့ဟုတ်လားယူနေပြီစီခွေတွေထူးတပင်ကဒူးလိုက်ကွာအာနေကြပြီကွာနောက်တရင်ရန်ကုန်မြို့တွေစစ်ကောင်စီတကောင်စင်းကောက်ယူမှုတွေအကူအညီပေးနေသည့်အင်းစမြောက်နဲ့အောင်ဆိုင်ရက်ကွက်ယာအိမ်မှုမင်းမင်းထွန်းတနက်ဖြစ်ပိကက်ခံရပြီးတည်ဆုံးသည်ဟုသိရှိရပါတယ်ကောင်းလိုက်တဲ့တရင်စပြီနောက်တရင်စကိုင်းတိုင်းအရာတော်မြို့နယ်အတွင်းစီးပွားဖြစ်16ဝိစစ်ပြုတ်မှုကိုပအဖပကဖပလာဖတို့ကစက်တင်ဘာလ25ရက်မှာကွင်းစင်ပညာပေးချင်းအရေးယူချင်းမီးစုဖြတ်စီချင်းတို့လောက်ဆောင်ခဲ့တယ်လို့ပကဖအတန်ကတရင်ဖော်ပြထားပါတယ်။ကောင်းလိုက်တဲ့တရင်ကွာနောက်တရင်အကြံဖက်ခွေးခေါင်းဆောင်ငဒူးလိုင်ကတိုင်းရင်သားတိုလိုင်ရဲတပ်ဖွဲ့များ ERO ပီတုကကွေရဲတပ်ဖွဲ့ PDF များကိုလက်နက်ကင်အကြံဖက်သည့်လမ်းစဉ်ကိုဆွန့်လွတ်ပြီးနိုင်ငံရေးပြဿနာကိုနိုင်ငံရေးနီလန်းဖြစ်ဖြစ်စဉ်ရန်အတွက်ဆက်သွေးဆောင်ရွက်ကြရန်ဖိတ်ခေါ်ကြောင်းစက်တင်ဘာလ26ရက်နေ့ရက်စွဲဖြင့်ထုတ်ပြန်ထားပါသည်။ကျွန်များတော့အခုအချိန်ထိဘုံလေးကျေးတဲ့ပြည်သူတွေလည်းတက်သေးတယ်။အခုဆိုရင်တော့ဘုံကျေးမှုတွေအများကြီးပဲ။ပြည်သူတွေတည်တဲ့လူတွေအများကြီးပဲ။ရခိုင်မှာလည်းအခုတည်နေကြတာ။စစ်ပေးဆောင်တွေကဦးတည်ပြီးမှပစ်တာအေးခွေးကောင်ကဒီလောက်ပြည်သူတွေတည်နေကြပြီ။PDF တွေလည်းအသက်တွေပေးနေကြပြီအခုချိန်မှာအဲ့လိုမျိုးစကားပြောတာခင်ဗျားယူနေလားဘသူကခင်ဗျားစကားကိုဟုတ်ကဲ့ပါလို့ပြောမှလဲခွေယူရဲ့ခင်ဗျားလည်းရင်ရှိတွေလည်းတဖြည်းဖြည်းကုန်ပြီခင်ဗျားလည်းနဲ့တွေလည်းတဖြည်းဖြည်းကုန်ပြီပြီးမှအဲ့ဒီစကားကိုပြောတာရှစ်စရာကြီးနောက်တရင်မန္တလေးတိုင်းမန္တလေးဒေသမူကောင်းမြို့နယ်လမ်းပန်းဆက်တွေရဲ့အခက်ခဲကြောင့်ဆေးဝါးကူတပ်ဖူးခက်ခဲနေတဲ့ကျေးရွာတွေရှိစစ်ပေးဆောင်ပြည်သူတွေကိုမူကောင်းမြို့နယ်ပခဖကနေစင်တရုတ်ပြည်စေဝကူတာပလျက်စီတယ်လို့သိစီရပါတယ်ပြည်သူကချစ်တဲ့တိုင်းပြည်ကချစ်တယ်ဆိုတာကအဲ့ဒါပဲကျွန်တော်တို့တွေကပြည်သူချစ်တဲ့မြန်မာနိုင်ငံကိုချစ်တယ်လို့ပစက်ပြပြောကြတာလက်တွေ့နဲ့မပြနိုင်ဘူး PDF တွေကသူတို့ကလက်တွေ့နဲ့ပြတယ်အသက်နဲ့ရင်ပြီးမှလုပ်နေကြတာတကယ်အားကိုးစရာ PDF တွေဖြစ်ပါတယ်ဒါလေးစားပါတယ်အဲ့ဒီချိန်မှာစစ်ခွေးတွေကခူးဖို့အချောင်ရဖို့ပဲစဉ်းစားတာဘယ်လောက်กว่าလဲကြည့်ကြပါအောင်တုံ့ချင်းတော့ဟုတ်ကဲ့ပါစက်တင်ဘာလ29ရက်နေ့ရက်မနက်ပိုင်းအထူးသတင်းကတော့ဒီလောက်ပါပဲကေဒါဆိုရင်တော့ကျွန်တော်တို့ပထမဆုံးကျောင်းတက်လက်ယုံတက်တော်ဤတင်တန်းတတတိမြစကတန်တစ်ချက်လုံးနဲ့ဆင်ကြည့်အောင်ကျွန်တော်အဓိကတောင်းတာတော့ကုန်းထုတ်လုပ်ပိုင်းဟုတ်ကျွန်တော်လက်ရှိတောင်းထမ်းဆောင်နေတဲ့ကုန်းထုတ်လုပ်မှုကအဓိကအနေနဲ့ equipment လို့ကြော်ဘော့အိတ်တို့ကိုထုတ်လုပ်ပေးရတယ်equipment ကအဓိကအနေနဲ့ဒီတိုက်ပွဲစစ်မျက်နှာပြင်မှာအဓိကကြားတဲ့အခန်းကဏ္ဍမှာပါဝင်နေပြီးတော့ဒီကြော်ဘော့အိတ်ဆိုတာလေကျွန်တော်တို့ရင်းဖို့ရင်းရှီအောင်ဖတ်တဲ့အခါဒီစစ်မျက်နှာပြင်ဖတ်တဲ့အခါမှာအဓိကအသုံးပြုရတဲ့အရာဖြစ်တယ်အဲ့တော့ကျွန်တော်တို့ရင်းဖို့ရင်းရှီတန်းစစ်မျက်နှာပြင်ကိုထွက်တဲ့အခါမှာကျွန်တော်တို့ဒီရင်းစင်ပြီးထားတဲ့ဒီသုံးဆောင်စစ်ဝတ်ဒစာရီကိုဝတ်ဆင်ပြီးတော့အသုံးပြုပြီးတော့သူတို့ထွက်တဲ့အခါမှာလေကျွန်တော်တို့ကြည့်ပြီးတော့ပီတီဖြစ်ရတယ်အဲ့တော့ကြောင့်လေကျွန်တော်တို့ဒီရဲဘော်တိုင်းရဲဘော်တယောက်ချင်းညီတိုင်းရဲ့သူတို့လိုအပ်ချက်တွေကိုကြည့်ပြီးတော့ကျွန်တော်တို့ဘာသာနိုင်ငံဟာကိုထုတ်လုပ်ပြီးဖို့ဘယ်လိုကျင်းစင်လို့စူးစမ်းလို့ဒီကကျအခုချက်နေရဟိုအားရဖော်မှန်းလားမနက်ကပြီးတာကျွန်တော်တော့အထက်ခဲရတော့
ကျွန်တော်တို့ကျွန်တော်တို့ကနေဆောက်ခွင့်လာနေကျွန်တော်နှစ်ဖြာဖြစ်တယ်နှစ်ဖြာဖြစ်ပြီးတော့ကျွန်တော်စေုံတက်တာလေအဲ့ချိန်မှာကျွန်တော်စိတ်တည်းကြာပြီးတော့ပြန်ကိုယ့်ကိုပြန်တည်ဆောက်ဖို့တော့ကြိုးစားလိုက်ရတယ်ကြောက်ခက်ခဲတဲ့ပုံကတော့ကျွန်တော်ရေဖို့ရေကျွန်တော်ရေဖို့ရေဆီကနေပြီးတော့အာဖီစကားရေတို့ဆီကမူပြေယူပြီးတော့ကျွန်တော်ကြောက်ခက်တယ်นี่เลยรวยไปชิดิเนาะจองตัดแม้อยวยดิเลยดีกว่าเนี่ยครับได้เป็นแม่มีชื่อในประเทศไทยได้ยอมเลยอะไรอยู่ยังไม่แน่สิเชื่อว่าเดี๋ยวมีแม่ก็ละตรงนั้นชื่อเดียวก็ได้เนี่ยเป็นอะไรครับไทยเนี่ยแล้วชื่อตัดตรงมาก็ကျင်းစင်ရေးတောင်ကိုထမ်းတော်နေရတယ်ပေါ့နော်ကျွန်တော်တို့ဒီစင်းစင်ရေးဘွယ်အနေနဲ့ရှေ့အမှာရန်သူနဲ့ညနေချင်းသာရင်အစီလေးတိုက်ခတ်ရတာဖြစ်လို့ဒီထက်ပိုပြီးတော့အဲ့လိုမျိုးရဝိုင်းဆိုင်ရာဆေးဝိုင်းဆိုင်ရာလေ့ကျင့်မှုတွေလိုအပ်သေးရပေါ့နော်အဲ့လိုမှသာကျွန်တော်တို့တိုက်တဲ့တိုက်ဝေးတိုင်းအောင်မြင်နဲ့တိုက်ခိုင်းနိုင်မှာဖြစ်ပြီးတော့ကျွန်တော်တို့လူချင်းနဲ့ဒေါ်လာရေးရိမ်းချက်တွေကိုလည်းရရှိနိုင်မှာဖြစ်ပါတယ်ဒီနေ့ဒီရဝိုင်းဆိုင်ရာစကန်းဆိုင်ရာပြောင်းလဲမှုကြီးရတော့ဟာနည်းနည်းများရှိရောရဝိုင်းဆိုင်ရာအနေနဲ့တော့ဆန်ဦးကြံ့ခိုင်တမောင်းမှုကြီးရှိလာတယ်နောက်ပြီးတော့တက်လုံးနေလည်းရတယ်ဒီဝိုင်းဆိုင်ရာအနေနဲ့တော့လူရဲဝဲရဲမတေအချင်းချင်းစီလုံးစုွဲမှုနဲ့လုပ်ငန်းလုပ်တက်လာပြီးတော့အင်းဒီကြောက်တရားကြီးခင်ခဲနေအရင်ညီဆိုင်ရတဲ့ခါကလည်းတတိရှိနေကြည့်ရင်နိုင်တယ်လားကျွန်တော်ရေစိတ်ပိုင်းဆိုင်ရာဆိုလို့ရှိရင်တော့ဒီကဒီစီကံစစ်တင်နိုင်ပြီးွားတဲ့အချိန်မှာကျွန်တော်ဒီတက်တော်ရဲ့တဖွဲ့ဝင်တယောက်ချက်တာတက်တော်သားတယောက်ရေဖို့တယောက်ဖြစ်လာတယ်အဲ့တော့ကျွန်တော်ကဝန်တာလို့ဖြစ်တယ်ဒီပိုင်းဆိုင်ရာဆိုတော့ပြန်ပြန်လို့ရှိတယ်အလုံးလေးစားရကွာကလေးလေးတွေပဲကွာနော်တားလေးဆက်ရှာကောင်းပါလေမလေးစားပဲနေမနေနိုင်ဘူးကွာကလေးလေးတွေကွာကေဒါဆွင်တော့နောက်ဗီဒီယိုကုဇွေတော့အဖွဲကြဖြိုစစ်ချောင်းလို့ရှာမှုတစ်ချက်လောက်ကြီးစုကြရအောင်ကျွန်တော်တို့စစ်မတိုက်ပဲပါလို့နော်ဘယ်လိုစစ်မတိုက်လဲစစ်မတိုက်ရလားရွက်နေတာရွက်နေပြူအကုန်ကုန်တော့မှာဟုတ်လားဒုံးနဲ့ထားဟုတ်ဒီစစ်မတိုက်ရလို့အာမကျပါဘူးဘယ်လိုဒါဘာလုပ်ဖို့လဲဘယ်လိုဒါတွေရှောက်လိုက်တင်နေတာဘာလုပ်ဖို့လဲဘယ်လိုပြောပဲတော်ပြီးခီးထွက်တာ။ဟော။ဒါမဟုတ်ဘူး။ဒုံးနေနဲ့ဒုံးနေတည်ပြီးတော့မလို့ခီးထွက်တာတော့။တော်ပြီ။တော်ပြီ။တော်ဆိုးနေပြီ။မင်းတို့စစ်မတိုက်ဘူးကြလား။မင်းတို့ပြည်သူလူထုထမင်းကိုလိန်စားနေတယ်ဗျာ။မင်းတို့ကပါတယ်။မင်းတို့တဲကြီးကကြီးလိုက်တာ။ဟမ်။မင်းတို့ဒီလိုကြီးတဲ့တဲကြီးနဲ့မင်းတို့နေသင့်တာ။ဟမ်။မင်းတို့ပြည်သူတွေဒီလိုတဲကြီးတွေနဲ့မင်းတို့နေသင့်တာ။ဒါကြီးကဘာလို့မဟုတ်လဲ။မင်းတို့ရှောက်ပြီးတော့ဝင်อ่าเมนูก่อนนี่สิไม่ตักอยู่เนาะเมนูไม่จริงอูบาไอ้เหี้ยบาขั่วจี้ด้วยกว่าเมนูก่อนนี่เมนูสิไม่ตักอยู่ทําไมไม่ซ่าเนี่ยฮะเมนูไม่ซ่าแล้วเนี่ยโหแจ่ปุ๋งเลยบาเมนูนี่ไม่ก้าวล่ะนี่ไม่ก้าวเลยแม้ซ่อซื้ออยู่มากูบ่กว่าอ๋อถ้าเมนูสปูซองบ่ล่ะเมนูดงตะเผ่ยะสปูซองนี่เมนูบาให้อาลูอาลูเอ้ยปี่ดูดาอาลูไม่ซ่าอูเมนูอาลูซ่าเลยอาเมนูเรายกมาได้ก่อนนี่แหละกว่าเอาล่ะแม้ซ่อย่องนี่แหละตอลันปี้นี่ตองมาอาลูไม่ซ่าอ่ะဒီတော့မဆောင်ပါတော့လေ။ဒီတော့လည်းရေးတယ်မလို့ရေးတော့ဘူး။လို့ရအောင်လည်းဇလည်းမရှိဘူး။ပြည့်မလား။ပြီးရင်တော်လည်းရေးတဲ့အကောင်တွေကို support ပေးရပြောပြီးတော့မဲဆောင်မှသွားနေတယ်တော်လည်းပြေးတယ်။တော်လည်းပြေးတော့အာလူမစားရဘူး။မင်းတို့အာလူစားတယ်ဟုတ်လား။ငွေကြီးမနော်။မင်းတို့ဖျားထားပုံမြင့်နေတယ်။မိတ်တယ်မိတ်။အဝိကိုနှမ်းထားတာဘလို့လဲကွာ။အဲ့ဒါမင်းတို့ဒီအသားထုတွေကဘာလုပ်တာလဲ။မင်းတို့အသားထုနဲ့အာလူနှမျိုးတော်စားတယ်နော်။မင်းတို့ရုံမာတယ်ကော။အဲ့မင်းတို့ဒါရှေ့ထဲမှာဟိုမှာရှေ့ထဲမှာသုံးစီးဒီမှာတပီးရလို့လား။ဟုတ်ရဲ့ဟုတ်လားဒါဆန်းနေရစီးတာဟုတ်ရဲ့အေးဒါအုပ်လိုက်ကြည့်ပါဘာလုပ်နေကြလဲမင်းတို့အပျော်ကြီးကားတည်းနဲ့မင်းတို့အဲ့လိုပဲရှောက်မောင်းရှောက်သွားမင်းတို့ရေပေါ်စီးတယ်မင်းရေပေါ်စီးမသက်သက်ဟာဆေးဟာနောက်ပါတယ်ဟုတ်လားအဲဒါဘာလုပ်နေလဲဒီကလာဆန်းနေနဲ့ဟာတောင်ဝဲကြီးဝဲတာပါဆရာတောင်ဝဲကြီးဝဲတာဟုတ်လားတင်းတင်းလုံးမလုံးဘူးနော်ဒါမင်းတို့ဒါဘာတင်းတင်းမိုးလင်းလာတာနဲ့ဒီဟာကိုဖြတ်တောက်နေတာမင်းတို့ကဘာစမတိုင်းလာမင်းဒါပဲဖြတ်နေတော့မှာဟမ်အဲ့ဒါဒါတွေကိုယ်ဝါးလိုက်ရေးဆွဲနေတာမဟုတ်တာစမတိုင်းလာ
ဒလန့်ပြတ်တာလေးဆရာရေဒလန့်ပြတ်တာလေးပါဒလန့်ပြတ်တာလေးဆရာလာမလို့လေမင်းတို့ဘုံကြီးထုတ်လို့ရထုတ်လို့ရကောင်းနေတယ်ဘာတွေလုံနေမှမသိဘူးဆရာမင်းတို့ကရေပိုက်တွေကဘာလို့လဲစစ်မတားလို့လားတယောက်စာတွေစောဖို့ဆရာတယောက်စာတွေဘုံတို့ကောင်းနေစစ်မတားရင်တော့မင်းတို့ဒီတန်ဝင်းနေဘာလို့တာလဲဟောစစ်မတားလို့လားမင်းတို့ဒီ 4D တွေကလည်းမင်းတို့ခုတည်းမပြင်ပြီးသေးဘူးနော်เออเนี่ยนี่ๆบ้ามาอารมณ์ไม่รู้ผู้ควยเดี๋ยวตาวันไหนมานี่ชิมไม่ได้อ่ะมาเดี๋ยวมาเฉ็ดเลยวันตาเนี่ยแกเนี่ยฮะเมื่อโทรลงอีกอ่ะกองเนี่ยมีอะไรอ่ะวันตาดิมาเนี่ยฮะมีอะไรอ่ะเนี่ยโหมาตอลันปีนี่ตรงวันตาไม่ซ้าหน่อยมึงโหมาตอลันเอ๊ะลงวันตาซ่าเหรอล่ะมึงโดดซื้อเนี่ยนะมึงไอ้ห่าเนี่ยบาดินี่บาดิหมูล้างเนี่ยดละหมูล้างมึงโหว่าแล้วดีอ่ะแล้วมึงชิมไม่ได้อีกอ่ะဟမ်မင်းတို့ဘာလို့ရှောက်မူလောင်းနေမှမသိဘူးမင်းတို့ကောင်းနေကြီးလို့ကြီးလို့တော့ရောင်းနေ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 အလုံးမလုပ်ဘူးနော်အမကြိုက်ဘူးကြလားခင်ဗျာနင်လည်းဒီမှာကြောက်တော့တကူကမကောင်းဘူးလားဟုတ်ပြီတကူကနင်တနေတော့ကောင်းနေတယ်ကောင်းချောင်းနေဘာလို့ရှောက်လို့နေလဲမသိဘူးမင်းတို့မအားဘူးကြလားဒီမရဖမရဆရာဆရာလေးဘာလို့နေလဲအားလာပြန်ပါဆရာအားလာပြန်ပါဆရာဟုတ်လားမင်းတို့တော့တခွဲချောက်ရခွဲချောက်ကောင်းဘူးကြာခွဲငါပြန်ပြန်ဟောမင်းတို့စေကန်းကောင်းလို့မင်းတို့စေကန်းကောင်းလေးလည်းကြီးလုံးတော့ကုဇွေရလည်းရွတ်ပြုတ်တတ်တယ်နော်ဒါမိတ်တယ်ရီရှာတာကောင်းပါရဲ့ဟုတ်ကဲ့ပါဒါဆိုရင်တော့နောက်ဗီဒီယိုမပေါက်ပေါက်ကွေးနေပြီတစ်ချက်လောက်ရှူကြရအောင်တကယ်ပဲလိုက်ပြီးအုပ်ချုပ်တဲ့နဘကအာကျုံကြီးရောဒူးကျုံကြီးရောမကွေးတိုင်းမှာရှိတဲ့စတိုင်းမှုကျုံတွေရောမကွေးငုံရမှာရှိတဲ့တိုင်းမှုရုပ်တွေရောအခုတော့ပြောပြရင်လဲပေါ့ပူတော်လွင်ရကြောင်းမယ်ဆိုတော့ခေါင်းစည်းလေးနဲ့ပေါ့ပူတော်ပြောချင်ပါတယ်ဗျာဒီနေ့20နှစ်မှာ6ရက်9လပိုင်း2024မှာပေါ့မျိုးနဲ့ရေပြာဖဲတော်25ရက်နေ့မှာကဒီတော့ကိုကိုစုတိုက်ပွဲအပြင်းထန်ဖြစ်ကြပါတယ်ဗျာ25ရက်နေ့ကိုကိုစုမှာဖြစ်တာကတော့ကိုကိုစုကအရန်ပြည်သူစစ်တယောက်ကြာရှုံးသွားပါတယ်တယောက်တယ်တယောက်တယ်ဖဲတော်မှာရှိတဲ့အမရောလာနာရှိတဲ့နေရာကိုသူတို့တွေအလုံးအရာအလုံးရင်းနဲ့ဝင်လိုက်တယ်အဲ့လိုအရာအလုံးရင်းနဲ့ဝင်လိုက်တဲ့အခါမှာဦးဇင်းတို့တပ်မတော်လာနှစ်ယောက်ကြာရှုံးပါတယ်နှစ်ယောက်မဟုတ်ဘူးလက်နဲ့ခရံနှစ်လက်ပါပါတော့ပါတယ်အသုံးမကျတာကတော့ပူပူလေးလေးနဲ့ပြောပါဗျာအဲ့တော့တိုက်ပွဲတွေဖြစ်တော့ဟိုပေါက်ပေါက်ပေါက်ကတော့ဒီလက်နဲ့ကြည့်တဲ့ပြည့်ပူတယ်ဒါနဲ့လေရင်ကတိုက်ပွဲပြီလို့တနားရီမှာလေရင်ယောက်ချလာတယ်အဲ့ဒီတနားရီမှာလေရင်ယောက်ချလာတဲ့အချိန်မှာချရတယ်ဘူးမှမထီးဘူးအမလည်းတိအောင်လည်းပါမရှိအဘိုးမလည်းနေတော့အဲ့တော့ဦးစင်းကအခုတော့တို့ကဒီဖဲတော်ကတမတော်တယောက်ကြတော့တို့လက်နဲ့လည်းပါသွားတယ်ဆိုတော့အောင်ဘက်ခံနေရပေါ့ဗျာဘယ်နေရာမှာအခုလက်ရှိအောင်ဘက်ခံနေရလဲပီတီအက်ဒီအခုလက်ရှိနေရာကလက်ရှိဦးစင်းလိုက်ပြနေတဲ့အချိန်မှာအောင်ဘက်ခံနေရတော့ညောင်ပင်သာရွာမှာအောင်ဘက်ခံနေကြပါတယ်ဗျာဆယ်ပင်ရွာမှာလည်းပီတီအက်ဒီအောင်ဘက်ခံနေကြတယ်ဦးစင်းတို့ကတကားလေးလေးဖဲတော်ကိုတိုက်တော့မယ်ဒီနေရာကိုချတော့မယ်ဆိုတော့တို့တွေခေါင်းထဲမှာမရှိဘူးမကြည့်တရားအမတမတော်သားတွေကအသက်တည်နေ။ဘာလို့ရိခာတန်မှုမူလဲခင်ဗျားလုံလောက်အောင်ပေးကြ။အဲ့ဒါတွေကိုတိုက်မှုတွေမတည်ဘူး။နေပြည်တော်ကလူကြီးတွေလည်းမတည်ဘူး။အောက်မှာဖဲပြီးကြီးကပြေးသွားတယ်။ဒီတက်ကုန်းလို့ဆိုတနည်းတော်ကြီးရိခာခုနိုင်ဘူး။အဲ့တော့ဦးစင်းတို့ပြောချင်တာကတာဝန်ရှိပုဂ္ဂိုလ်များလူကြီးများကိုပြောချင်တာ။ချိုးအခုတ်ကူဆိုလဲဒီတိုင်းပဲအလုံးလုံးချင်းနဲ့တတ်မှာမူလာလဲအောက်ကဖဲပြီးနေကြအစင်မပြေးအခုတ်ကူမျိုးဆိုထွက်ကြည့်လိုက်။ PDF တွေချာကမ္ဘာလောက်ကိုသွားကြည့်လိုက်အကုန်လုံးဘာသာသာရွာတွေမှာရိခါပြက်လန်မှုအချို့နိုင်ငံတော်အကြီးအကဲတွေမတိကြတယ်အများကြီးပဲအစွန်ကြာရှုံးသွားတဲ့အားတွေကိုအပြောင်ဆင်းသွင်းပြီးလာခါထုတ်ခိုးသားတဲ့အားတွေအများကြီးပဲအချို့တပ်မတော်မိသားစုတွေဥစဉ်တို့အတန်ပိုင်နေမှုတွေစာရင်းမှုတွေအများကြီးပဲခိုးခိုးရမယ့်သူတွေအများကြီးပဲဒါတွေကိုကာချုပ်ကြီးလည်းမတည်ဘူးဒုချုပ်ကြီးလည်းမတည်ဘူးအဲခါလဲစားဂျဘိုးလည်းနေသေအောင်မယ်အများလို့နော်ဒီကြားထဲမန္တလေးမှာတိုင်ရင်ဒုတိုင်ရင်မှုတော်တယောက်ကလေးနေအောင်လည်းကြံခဲ့တယ်ရခိုင်ပြည်နယ်မှာအပြောင်စင်းတော့ခုထီလာကမရဘူးမြိတ်အိမ်နဲ့မြက်ခွက်အပြောင်စင်းဆိုပြီးမှရခိုင်ပြည်နယ်မှာလာကထုတ်မပေးဘူးအာဒီပေါ့ကိုတော့ငါတို့အမားတွေပဲခြားကြတယ်ခင်ဗျားတို့မှားလို့မှားလို့ခြားကြအသုံးမကျလို့အလုံးကြမကျလို့သူကပြောတာခင်ဗျားတို့ကအသုံးကျတယ်ခင်ဗျားတို့ကတော်တယ်ဆိုရင်တော်တယ်တက်ကြကပေါ့မျိုးကလူတွေလဲဘုံမူတွေဘူကြီးတွေလဲမလွယ်ဘူးလို့ပဲပေါ့ကိုတော့ပြောကြပါလေဗျာနော်မလို့စိတ်မကောင်းဘူးတကယ်ပဲစိတ်မကောင်းဘူးเนาะကတော့ခင်ဗျားကွာတော်တော်ဆူနေပြီမလို့လောက်ကြမလဲဟမ်တကယ်ချင်းတော့ကြေကြပါအောင်ကြေကြပါအောင်လို့เนาะဟိုဖက်ရက်ကွာတိတ်ပွဲတွေကများလိုက်တာကွာเนาะမလို့ဖြစ်စင်ကြမလဲ
ငါတို့လိုင်းကိုခိုးပြီးမှဖြစ်စင်ခိုင်းမလားမသိဘူးစိတ်မကောင်းဘူးခင်ဗျားတို့ပုတ်ကွေးတဲ့ဗီဒီယိုတွေကတော့ကွာရှေပဲမိုက်တယ်အားရှိလိုက်တော့ကွာချင်းချင်းကိတ်လိုက်ချင်းချင်းတတ်လိုက်နဲ့ကြိုက်တယ်ကြိုက်တယ်မြန်မြန်ကြိုက်ကြပါလို့ပြောချင်ပါတယ်โอเคပါတခင်ချင်းတို့ဒီနေ့ဒီဆက်မှုကတော့ဒီလောက်ပါပဲညနေပိုင်းမှာကျွန်တော်တို့ဆုံကြမှာဖြစ်ပါတယ်အားလုံးကျမကြီးခုစိတ်ကြပါ I love you all God bless you all thank you for your time